တော်လိုင်းနိပညာစီစဉ်ကနေပြန်ကြိုဆိုလိုက်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားပေါင်းမင်္ဂလာပေါင်းနဲ့ပြည့်စုံသောနေ့ရက်တွေကိုအမြဲဆုံးပြန်လည်ပိုင်ဆိုင်နိုင်ကြပါစေကြောင်းတော်လိုင်းနိပညာစီစဉ်ဝိုင်းတော်သားများမှဆုတောင်းမေတ္တာပို့သလိုက်ပါတယ်။ကျွန်တော်တို့ရဲ့အစီအစဉ်ဟာပြည်သက်ကြီးအတွက်တော်လိုင်းကာလအတွင်းတတိပြုလိုက်နာတဲ့လုံခြုံရေးဆိုင်ရာနိပညာများကိုများပြည်သူသိရှိအသုံးပြုနိုင်ရန်အတွက်စူးစမ်းဖော်ပြနေသလိုစိတ်ဝင်စားဖွယ်ရာကောင်းတဲ့နိပညာဆိုင်ရာပြောင်းလဲများအကြောင်းကိုလည်းအလင်းသင်းစွာဆွေးနွေးတင်ဆက်ပေးလျက်ရှိပါတယ်။ဒီတစ်ပတ်မှာတော့ပညာရေးနဲ့နိပညာပေါင်းစပ်မှုနဲ့ပတ်သက်တဲ့ education ဆိုတဲ့အကြောင်းကိုမျှဝေပေးဖို့ရွေးချယ်ထားပါတယ်။ကျော်ဝိတ်လွယ်ကြမလို့ပဲ tablet တစ်လုံးနဲ့ကျောင်းတက်နိုင်တဲ့ကျောင်းသားတစ်ယောက်ကိုစီကူးကြည့်လိုက်ပါပညာရေးမှာနိပညာကိုထည့်သွင်းသုံးချတဲ့ကျောင်းကိုပုံဖော်ကြည့်လိုက်ရင်ကျောင်းသားတွေကဖတ်စာအုပ်တွေဘောပင်တွေခဲရအနေနဲ့ကျောင်းတက်ဆရာမလို့ပဲတင်ယူလေ့လာမှုအလုံးကို tablet တစ်လုံးနဲ့လှုပ်ဆောင်နေတာကိုတွေ့နိုင်ပါတယ်အင်တာနက်ပေါ်ပေါက်လာကြတဲ့ကနှစ်ပေါင်းအနည်းငယ်အတွင်းမှာသတင်းအချက်အလက်ရရှိနိုင်မှုဟာအဆမတန်မြန်ဆန်လာခဲ့ပါတယ်ဒီလိုတော့ကိုချက်ချင်းဖုန်းနဲ့ရိုက်ရှာလာနိုင်တဲ့အထိလူသားတွေရဲ့ဘူးတုဒတွေဟာစာကြည့်ရိုက်တွေကျောင်းတွေမှာသာအဓိကတုံ့ပြန်မဟုတ်တော့ပဲတင်ယူလေ့လာမှုဟာနိပညာတိုးတက်လာမှုနဲ့အတူဖွံ့ဖြိုးလာခဲ့ပါတယ်။ COVID-19 ကလည်းလူတွေအားလုံးကို online ပေါ်ဆွဲတင်လိုက်နိုင်ပါတယ်။ချို့သောကျောင်းတွေမှာအိမ်ကနေတင်ယူလေ့လာနိုင်အောင်စီစဉ်နိုင်ပြီးဆရာမတွေကလည်း Zoom လို platform တွေကဆင့်သင်ခန်းစာတွေကိုကျောင်းသားတွေစီရောက်အောင်ပေးပို့နိုင်ပါသေးတယ်။ဒါပေမဲ့အလုံးရင်းနဲ့မဟုတ်ပဲပြည်သူများသာတင်ယူလေ့လာမှုကို online ပေါ်ရွှေ့နိုင်ကြပါတယ်။အများစုကတော့ကျောင်းတွေပိတ်ပြီးတင်ယူမှုဟာရပ်တန့်သွားခဲ့ရပါတယ်။ယခုခေတ်ပညာရေးတင်ကြားမှုပုံစံဟာ14ရာစုကတင်ကြားမှုပုံစံနဲ့မကွာခြားသေးပါဘူး။စာသင်ခန်းရဲ့ခြေဆုံးမှာဆရာကရက်နေပြီးကျောင်းသားတွေကအတန်းလိုက်ခုံတွေနဲ့ထိုင်ကြပတ်စောက်တွေဖွင့်ထားပြီးဆရာပြောတာကိုသာလက်ကမ်းယူတင်ကြားမှုပုံစံမျိုးနဲ့လေ့လာကြတာဟာနှစ်ပေါင်းများစွာကြာအောင်ပြောင်းလဲလာသေးပါဘူး။အင်တာနက်ဟာအကြောင်းဖြစ်လာတဲ့အခါပညာရေးကိုပြန်စဉ်းစားဖို့လိုလာပါပြီ။ပတ်စောက်ထဲမှာပုံမြင်တစ်ပုဒ်တင်နေရတဲ့အချိန်မှာအင်တာနက်ပေါ်ကရုပ်ရှင်ဆဲကားကိုကြည့်နေနိုင်တဲ့ကာလရောက်လာတဲ့အခါတင်ကြားမှုပုံစံဟာလက်ဆင့်ကမ်းတင်ကြားမှုထက်လေ့လာရေးလမ်းပြမှုသာလုပ်ဖို့လိုတော့တာမျိုးလည်းဖြစ်နိုင်ပါတယ်။ဒီလိုကြောင့်သင်ခန်းစာတွေဟာကျောင်းနေရာနဲ့အတွင်းမှာသာရှိတော့တာမဟုတ်ပဲ website တွေ application တွေအနေနဲ့online ပေါ်ကိုရောက်လာဖို့လိုအပ်လာပါပြီ။ပညာရေးကိုနည်းပညာပေါင်းစပ်ရာတိုင်းပြည်ပြန်လည်ထူထောင်ရေးကာလမှာမဖြစ်မနေပူးတွဲအကောင့်ထဲပေါ်သွားရမယ့်ကိစ္စဖြစ်ပါတယ်။ပညာရေးနဲ့နည်းပညာပေါင်းစပ်ရာကျောင်းသားတွေရဲ့သင်ယူလေ့လာမှု online ပေါ်သို့ရောက်လာမှုသင်ခန်းစာများအလွယ်တကူရယူနိုင်မှုဆရာမများဟာ online ပေါ်မှာသင်ကြားပြသမှုအပြင်ကျောင်းသားကျောင်းသူတွေရဲ့လေ့လာမှု activity တွေကိုစစ်ဆေးပြီးပုံမကောင်းမှုသောသင်ကြားမှုပုံစံကိုပြောင်းလဲနိုင်မှုကျောင်းသားများရောဆရာများပါ online သင်ကြားမှုအတွက်သင်ထောက်ကူပစ္စည်းလောင်းကမှုအင်တာနက်ကိုလက်လန်းမိနိုင်မှုစသဖြင့်လှုံ့ဆော်စရာများစွာရှိပါတယ်။ကိုဗစ်ကာလမှာဆက်ပြီးကမ္ဘာအနှံ့နိုင်ငံများတွင် online learning system အတွက်ကိုစဉ်းစားလာကြပါတယ်။အင်္ဂါကွန်ပျူတာဖုန်း tablet မှာဆင့်သင်ကြားအားနိုင်အောင်သင်ခန်းစာတွေကို website တွေပေါ် conferencing platform တွေပေါ်ကိုတင်လာကြပါတယ်။ကျောင်းသားရောဆရာပါအင်္ဂါတွေတိုက်ရိုက်သင်ကြားနိုင်တယ်လို့တင်ပေးထားတဲ့ဗီဒီယိုတွေဖတ်စာတွေကတဆင့်လဲချိန်မီတွားရောက်လေ့လာနိုင်ပါတယ်။ website တွေကတဆင့်ကျောင်းသားတွေရဲ့လေ့လာမှုမှတ်တမ်းတွေစာမေးပွဲတွေသင်ခန်းစာပြည့်မြတ်မှုတွေကိုဆရာတွေကအကဲဖြတ်နိုင်တယ်လို့စာမေးပွဲရလဒ်တွေအဆင့်တွေကိုလည်းပေါ်ပြပေးထားနိုင်ပါတယ်။ကျောင်းသားတွေစုပေါင်းလုပ်တဲ့ online project တွေကို collaboration platform တွေကတဆင့်လည်းလုပ်ဆောင်နိုင်ပါတယ်။ကျောင်းသားဆရာပါ tablet ကဲ့သို့သောသင်ထောက်ကူပစ္စည်းလောက်ငါစွာရရှိနိုင်မှုဟာလည်းပညာရေးကို online ပေါ်ရွှေ့ဖို့လှုံ့ဆော်ရမှာအရေးပါပါတယ်။ tablet လုံးဟာကျောင်းသားတစ်ယောက်ရဲ့ရပိုင်ခွင့်ဖြစ်လာနိုင်ပါတယ်။သို့တော်ကျောင်းသားတစ်ယောက်ရဲ့ tablet ကိုအသုံးချမှုဟာဆရာမများရဲ့ထိန်းချုပ်မှုကိုလိုအပ်ပါတယ်။မိဘများဆရာများကလည်းနည်းပညာနဲ့အကျွမ်းတဝင်ရှိနေဖို့လိုအပ်ပါတယ်။ tablet ကဆင်းကျောင်းသားတွေစီကိုအင်တာနက်ပေါ်ကအန္တရာယ်များတဲ့အကြောင်းအရာတွေရောက်မလာအောင်တားဆီးနိုင်ဖို့မိဘတွေက parental control လို function မျိုးကိုသုံးပြီးကာကွယ်ထားသင့်ပါတယ်။ကျောင်းသားတွေရဲ့တင်ထောက်ကူ laptop တွေကို online ပေါ်ကရန်တွေဖြစ်တဲ့ virus တွေ malware တွေ attack ကြော်ညာတွေရဲ့ရန်အကျိုးတင်ကာကွယ်ထားသင့်ပါတယ်။ဒီအကြောင်းအရာတွေကိုကျောင်းသားတွေကိုယ်တိုင်ကလည်းသိရှိနေဖို့လိုအပ်ပါတယ်။ပညာရေးကိုနည်းပညာနဲ့ပေါင်းစပ်တဲ့အခါနည်းပညာကျောင်းကိုလည်းကျောင်းသားတွေသင်ခန်းစာတွေထဲမှာထည့်သွင်းရပါမယ်။ကျောင်းသားများအားလုံး digital နည်းပညာနဲ့ရင်းနှီးလာတဲ့အခါ digital ယဉ်ကျေးမှုကိုနားလည်အောင်သင်ကြားထားဖို့လိုအပ်ပါတယ်။ digital လုံခြုံရေးကိုယ်ရေးကိုယ်တာအချက်လက်လုံခြုံရေးကိုကျင့်တရားကောင်းတဲ့ digital နိုင်ငံသားဖြစ်ဖို့ဆိုတဲ့ digital ယဉ်ကျေးမှုတွေကိုသိနေဖို့ပြင်ကွန်ပျူတာနဲ့ရင်းနှီးအောင် programming ကိုသင်ခန်းစာတစ်ခုအနေနဲ့ထည့်သွင်းတာကျောင်းမှာ e-library ထားရှိတာမျိုးတွေကိုလည်းထည့်သွင်းစဉ်းစားဖို့လိုပါတယ်။ digital ပိုင်ဆိုင်မှုတွေကိုတန်ဖိုးထားတတ်ဖို့ခြားသူရဲ့ digital ကိုယ်ရေးကိုယ်တာကိုမထိပါဘူးလူ့အစားထုတ်ဖော်ပြောဆိုမှုတွေကိုနားလည်ဖို့ copyright ဆိုတာကိုနားလည်ဖို့ digital ကျမ်းမာရေးသိရှိဖို့အစအရာတွေကိုလည်းကျောင်းသင်ယူညွှန်းနှံတွေထဲမှာထည့်သွင်းဖို့သင်ခန်းစာတွေဆွဲထားဖို့လိုအပ်ပါတယ်။ဒီပညာခေတ်ဖြစ်တဲ့အတွက်ဒီပညာခေတ်နောက်မကျရအောင်ဆယ်တန်းအောင်ပြီးမှကွန်ပျူတာသင်တန်းတွက်တက်ရတဲ့ချိန်တွေကနေလွတ်မြောက်အောင်ကျောင်းသင်ခန်းစာတွေသင်ယူလေ့လာမှုတွေထဲမှာတခါတည်းတွဲသင်ထားဖို့လိုအပ်ပါတယ်။
ဒီပညာကပုံမကောင်းမွန်တဲ့ပညာရေးစနစ်တစ်ခုကိုပုံဖော်ရမှာအများကြီးပံ့ပိုးပေးနိုင်ပါတယ်။ပေါ်ရောက်ဒီပညာကိုအသုံးပြုတဲ့သင်ကြားမှုပုံစံကိုချို့နိုင်ငံတွေမှာစတင်အသုံးပြုနေကြပါပြီ။ပညာရေးကို online ပေါ်တင်ပြီးတဲ့အခါမှာနောက်ပိုင်းလိုအပ်တဲ့သင်ကြားမှုဗျူဟာများကိုပေါ်ရောက်ဒီပညာဖြင့်လိုအပ်သလိုပုံဖော်နိုင်ပါတယ်။တချို့အကြောင်းများတွင် augmented reality ဒီပညာကိုအသုံးပြုကာသင်ကြားနေကြပါပြီ။ဒါရီယာနောက်ဖြစ်လာမဲ့သင်ကြားမှုပုံစံအသစ်တွေဖြစ်ပြီးဒါတွေကိုလိုက်မိအောင်ချို့တင်ပြင်ဆင်ထားကြဖို့လိုအပ်ပါတယ်။ COVID-19 အောင်စစ်ကောင်စီရဲ့အာဏာသိမ်းမှုကြောင့်နောက်ကျသွားခဲ့ရတဲ့မြန်မာနိုင်ငံရဲ့ပညာရေးဟာfederaluniversity.org လို့ online တက္ကသိုလ်တွေများများပေါ်ပေါက်လာနိုင်ရင်တော့ကျောင်းသားတွေလည်းကျောင်းနဲ့မွေးရတော့ဘူးပေါ့။ online ကနေတက်ရတဲ့သင်တန်းတွေဟာ COVID ကာလမှာများစွာပေါ်ပေါက်လာခဲ့ပေမဲ့ပညာရေးစနစ်တစ်ခုလုံးကို online ပေါ်ရောက်လာဖို့တော့ဖြစ်လာသေးပါဘူး။ COVID ကိုကျော်လွန်နိုင်ပြီးရေတော်ပုံလာအောင်မြင်ပြီးလို့ကျောင်းများတက္ကသိုလ်များပြန်ဖွင့်တဲ့အခါမှာလည်းဒီပညာကိုပုံမထက်တဲ့အသုံးပြုလာတဲ့ပညာရေးစနစ်တစ်ခုကိုကောင်းတယ်ပေါ်နိုင်ရင်တော့သင်ယူလေ့လာမှုမြန်ဆန်မှုဆရာဆရာမနဲ့စာကြည့်ရမှသာဒီပညာမတုံပြီးတော့ပဲချိန်နဲ့တပြေးညီပြောင်းလဲလာနိုင်တဲ့ပညာရေးစနစ်တစ်ခုကိုရရှိနိုင်မယ်လို့မျှော်လင့်ရပါတယ်။ဒီပညာနဲ့ပုံမကောင်းမွန်သောပညာရေးစနစ်တစ်ခုကိုဖော်ဆောင်ကြဖို့တိုက်တွန်းရင်းနဲ့ကျွန်တော်တို့ရဲ့တော်လိုင်းနည်းပညာအစီအစဉ်လေးကိုရန်နာခွင့်ပြုပါခင်ဗျာ။နောက်ပတ်များမှာလည်းကျွန်တော်တို့ရဲ့တော်လိုင်းနည်းပညာအစီအစဉ်ကနေဘယ်လိုအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမလဲဆိုတာစောင့်မျှော်ကြည့်ရှုပေးကြပါဦးခင်ဗျာ။